အေဘီနေရကမြောက်ကိုရီးယားဟာတလက်ပြပဲ့ထိန်ဒေါကြီးလိုယူဆရတဲ့ဒေါကြီးတစ်စင်းကိုအရှိတ်ဘက်ကမ်းလို့ရေးပြင်းတဲ့သူစမ်းသပ်ပြလုပ်ခဲ့ကြောင်းတောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားဟာပစိဖိတ်ဒေသရှိအလံဝေးတွေအမေရိကန်ပြည်မှန်များကိုတိုက်ခိုက်ရန်ရည်ရဲတဲ့စစ်လက်နက်များကိုတီထွင်ထုတ်လုပ်ရန်အရှိန်မြင့်လှုံ့ဆော်လျက်ရှိပါတယ်။အဆိုပါဒေါကြီးကိုမ
JCS ကပြောကြားခဲ့ပါတယ်။၎င်းဟာတလက်ပြစ် hypersonic ဒုံးကျည်မျိုးစားအသစ်အတွက်တိစောက်ထားတဲ့အခဲလောင်စာသုံးအင်ဂျင်ဆက်သက်မှုရဲ့နောက်ဆက်တွဲဖြစ်နိုင်တယ်လို့ JCS ပြောခွင့်ရလီဆန်းကျွန်ကပြောကြားခဲ့ပါတယ်။၎င်းနှစ်နှစ်ကိုပြည်ပစုံတဲ့အဆင့်အထိတည်ထွင်နိုင်မယ်ဆိုရင်ပစိဖိတ်အခြေဆိုင်အမေရိကန်စစ်တပ်အခြေပြုရာနေရာဖြစ်တဲ့ဂူအန်ကျွန်းနဲ့၎င်းထက်ကျော်လွန်ပြီးရောက်ရှိနိုင်ကြောင်းကြွမ်းကျင်သူများကဆိုပါတယ်။တောင်ကိုရီးယားအနေနဲ့၎င်းဒုံးကျည်အားတလက်ပြစ်ပဲထိန်ဒုံးကျည်လိုသုံးသပ်ရတဲ့အကြောင်းရင်းနဲ့၎င်းဒုံးကျည်ဟာမူလပြတ်တန်းနိုင်တာထက်အကွာအဝေးပိုမိုတိုတောင်းစွာပြတ်တန်းခဲ့ခြင်းရှိမရှိကိုမူလီကအသေးစိတ်ပြောဆိုခဲ့ခြင်းမရှိဘဲမြန်ကိုရီးယားဟာဒုံးကျည်ထိပ်ပူးနဲ့ပတ်သက်တဲ့ဤပညာအသိများကိုစမ်းသပ်နေဝယ်ရှိရေဆိုပြီးသာပြောကြားခဲ့ပါတယ်ဂျပန်ကကွယ်ရေးဝန်ကြီးဌာနကမူ၎င်းဒုံးကျည်ဟာကီလိုမီတာ650အကွာအဝေးထိပြန်လည်ရောက်ရှိခဲ့ပြီးအမြင့်ကီလိုမီတာ100ခန့်အထိအမြင့်ဆုံးရောက်ရှိခဲ့ကြောင်းထုတ်ပြန်ခဲ့ပါသည်။၎င်းဒုံးကျည်ဟာဂျပန်ရဲ့အထူးစီးပွားရေးဆောင်အပြင်ဘက်ရှိရေပြင်တဲသို့ကျောက်ခဲ့တယ်လို့လည်းဂျပန်ကဆိုပါသည်။မြောက်ကိုရီးယားကအဆိုပါဒုံးကျည်စမ်းသပ်ခဲ့ပြီးနိုင်ပိုင်အကြာတွင်တောင်ကိုရီးယား၊အမေရိကန်နဲ့ဂျပန်တို့ကဂျေဂျူးကျွန်းအနီးရေပြင်အထက်တွင်ပူတွဲလေကြောင်းစစ်ရေးလေ့ကျင့်မှုတစ်ရပ်ပြုလုပ်ခဲ့ကြောင်းနဲ့အမေရိကန်ရဲ့နျူကလ িয়ার ဘုံးသေဆောင်နိုင်တဲ့ B-52 ဘုံးကျဲလေယာဉ်တစ်စင်းထက်မနည်းပါဝင်ကြောင်းတောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ပြီးခဲ့တဲ့လများအတွင်းအမေရိကန်ဟာမြောက်ကိုရီးယားကိုအင်အားပြတဲ့အနေနဲ့၎င်းဒေသသို့မဟာဗျူဟာမြောက်စစ်လက်နက်များဖြန့်ကျက်မှုကိုတိုးမြှင့်ခဲ့ပြီးလေယာဉ်တင်သင်္ဘောများနဲ့ရေငုပ်သင်္ဘောများကိုဖြန့်ကျက်ခဲ့ပါတယ်။အပြင်နေရာကပြုလုပ်ခဲ့တဲ့စစ်ရေးလေ့ကျင့်မှုတွင်အမေရိကန်၊ဂျပန်နဲ့တောင်ကိုရီးယားတို့မှကြားတိုက်လေယာဉ်များပါဝင်ခဲ့ပြီးမြောက်ကိုရီးယားရဲ့နျူကလ িয়ার နဲ့ဒုံးလက်နက်အနေနဲ့အပေါ်တုတ်ပြန်နိုင်စွမ်းကိုမြှင့်တင်ရန်ရည်ရွယ်ပြုလုပ်ခြင်းဖြစ်ကြောင်းတောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါသည်။မြောက်ကိုရီးယားရဲ့လက်တလောဒုံးကျည်စမ်းသပ်မှုဟာမတ်လ18ရက်နောက်ပိုင်းပထမဆုံးပြုလုပ်တဲ့ဒုံးကျည်စမ်းသပ်မှုဖြစ်ပါသည်။